在干嘛？妈妈在干嘛？来，要扔啊！ပညာဒါနတင်တဲ့အကြောင်းအတွက်ဂယုဏလက်လူမှုအကျိုးပြုလူငယ်တွေကရန်ကုန်တိုင်းတန်လင်းမြို့နယ်စိုက်ခေါက်ဖျားပွဲတော်ရက်အတွင်းရန်ကုန်ဝေရှာတဲ့ဇေယျပွဲကိုကိုမင်းကိုနိုင်တဲ့ရှစ်ဆချစ်မျိုးသက်ចောင်းသားကောင်းဆောင်တွေတွားရောက်အားပေးကူညီခဲ့ကြပါတယ်ဟုတ်ကဲ့ကိုမင်းကိုနိုင်ကအဓိကတော့ចောင်းသားတွေចောင်းသားအငယ်တွေကစုပြီးတော့လှုပ်တဲ့အတင်းနဲ့ဖြစ်နေတယ်ပြီးတော့စုပြီးလှုပ်တဲ့အလုပ်လုပ်ဖြစ်နေတယ်အဲ့တော့ကိုသူကလာပြီးတော့အားပေးတဲ့အနေနဲ့လာပြီးကူရောင်းရဲ့အနေနဲ့သူလာခဲ့တာဒီကလေးတွေချင်းချင်းတို့တက်လာတာကိုမင်းကိုနိုင်တဲ့ဖွဲ့ဟာပညာရေးတင်တန်းကြောင်းအတွက်လှူငွေထည့်ဝင်ခဲ့တယ်လို့ဘူးနာလက်လူမှုအကျိုးပြုလူငယ်တွေရောင်းချနေတဲ့ပိုစတာတွေမှာအမှတ်တရလက်မှတ်ထိုးတာတွေပြုလုပ်ပေးခဲ့တာပါကိုမေကိုနိုင်ပါဝင်ရှစ်ဆချစ်မျိုးသက်ចောင်းသားကောင်းဆောင်တွေတွားရောက်ခဲ့တဲ့ဒီဂယုဏလူမှုအကျိုးပြုလူငယ်များရံမုံငွေရှာဘွဲမှာအမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်တို့ရဲ့ရုပ်ပုံပါအင်ကြီးတွေပိုစတာတွေအခြားလူသုံးကုန်ပစ္စည်းတွေနဲ့အစားအသောက်တွေကိုရောင်းချနေကြတာဖြစ်ပါတယ်ကျွန်တော်အတင်းရနေပြီးတော့ထောက်ပံ့ပြီးတော့ဖွင့်ပေးထားတဲ့ပညာဒါနအကြောင်းအတော့ကိုရံမုံငွေလူချင်းတွေဒီနေ့ပွဲလုပ်ရတယ်ဒီမှာရောင်းတာအန်ဒီပုံနဲ့ဒေါအောင်ဆန်းစုကြည်ပုံနဲ့ကိုရောင်းဆန်းပုံအဖုန်လေးကိုအတင်းရဲ့ရံမုံဝင်နဲ့အဖြစ်နဲ့ဒီမှာရောင်းပြီးတော့ရှားတဲ့အမျက်ကိုအင်းတန်လေးမှာဖွင့်ထားတယ်ကျွန်တော်ဂိမ်းတာလည်းပညာဒါနသင်တယ်နောက်နှစ်မှာထပ်ဖွင့်နိုင်အောင်အဲဒီရရတဲ့ပတ်စံခက်ပါရင်းနှီးမှုလည်းပူတယ်ပညာရေးရံမုံအရင်တော့ကိုမေကိုနိုင်ရဲ့အဖွဲ့ဟာစံတော်ရှင်ကြိုက်ခေါက်စီဒီတော်မြတ်ကြီးကိုတွားရောက်ဖူးမြော်ခဲ့ကြသလိုအလှူငွေများလည်းထည့်ဝင်ခဲ့ကြပါတယ်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ပါဝင်77မျိုးသက်ကျောင်းသားကောင်းဆောင်တွေဟာပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကမှကျင်းထောင်တွေကနေပြန်လည်လွတ်မြောက်လာကြတာဖြစ်ပါတယ်ဒါပေမဲ့လည်းအချင်းထောင်တွေထဲမှာနောက်ထပ်နိုင်ငံရေးအကျဉ်းသားတွေကြံနေသေးတယ်ဆိုတာကို77မျိုးသက်ကျောင်းသားများရှေ့ရည်ကြည့်ချက်တွေနဲ့ပတ်သက်လို့ဇန်နဝါရီလ22ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောသွားခဲ့ပါတယ်။ကိုမင်းကိုနိုင်အပါအဝင်77မျိုးသက်ကျောင်းသားခေါင်းဆောင်တွေဟာဒီကနေ့မှလည်းပညာဒါနတင်တဲ့ကျောင်းအတွက်ဂယုဏလက်လူမှုအကျိုးပြုလူငယ်များရံမုံငွေရှာဇေယျပွဲကိုထပ်မံတွားရောက်ခဲ့ပါသေးတယ်ခင်ဗျာ။ဟုတ်ကွာ။ကျောင်းသားများဟိုအဲ့ဒါတော့ဒီကနေ့ဟိုလုံးဆောင်လုပ်လာတယ်